တဲ့နိုင်တိုင်းဒေသကြီးတဝဲမြို့မှာသတင်းကြော်လာပြီးနေတိုင်း20ကျင်းပမြေဖြစ်တဲ့တဝဲရိုးရာသပိတ်မြို့ပွဲတော်ကိုအခုနှစ်မှာပုံမှုစီကားစွာကျင်းပနိုင်ဖို့တောင်းရကြကျင်းပသွားမယ်လို့သိရပါတယ်။တဝဲရိုးရာသပိတ်မြို့ပွဲကိုရှင်းနှစ်ပေါင်းများစွာကလေးကနှစ်ဆင်ကျင်းပလာခဲ့ပြီးပြီးခဲ့တဲ့နှစ်ကသတင်းကြော်လာပြီးနေ့တရက်သေးတာကျင်းပခဲ့ရကနေ့အခုနှစ်မှာသပိတ်မြို့ပွဲတော်အပြင်ရန်
အော်တိုဘားလ10ရက်နေ့ကနေ14ရက်နေ့အထိဒဝမ်မြို့စိတ်ကန်းတာလမ်းမပေါ်မှာရှိတဲ့တပိတ်မြောက်ကွင်းမှာစီကားစွာကျင်းပသွားမှာဖြစ်တယ်လို့သိရပါတယ်။အဲဒီတနေ့ကျွန်တော်တို့တဝဲရိုးရပေါ့နော်တပိတ်မြောက်ကွင်းကိုကျွန်တော်တို့ဒီနှစ်ကိုစီကားကနေ3ရက်တိုင်တိုင်ကျင်းပမှာဖြစ်ပါတယ်။အင်္ဂလိပ်လိုပြောမယ်ဆိုလို့ရှိရင်တော့အင်္ဂလိပ်10ရက်နေ့ညပေါ့နော်ညစပြီးတော့မှ13ရက်နေ့မနေ့ပေါ့နော်ကိုလာပြည်နေ့မနေ့အထိဟာကျွန်တော်တို့ရန်ကုန်တီဝိုင်ရန်ကုန်ဆူတော်တွေနဲ့ဒုတိယညမှာဆိုလို့ရှိရင်တော့ကျွန်တော်တို့တဝဲတီဝိုင်တဝဲအစိုးရနဲ့တတိယညမှာဆိုတော့တဝဲရိုးရာရင်ကျင်းမှုတွေပေါ်ထုတ်တဲ့ပွဲတွေနဲ့သုံးရက်တိုင်တိုင်ကျွန်တော်စီကားကျင်းပမှာဖြစ်ပါတယ်။ဘာကြောင့်ဒီနေ့မှပို့ပြီးတော့ကျင်းပလဲဆိုလို့ရှိရင်တဝဲမှာဆိုလို့ရှိရင်ဆိုလို့ရှိရင်ခီးသွားတဲ့တွေနဲ့ညပြလာတယ်။ဒီတစလေးပဲခီးသွားတဲ့ညပြလာတဲ့အကြောင်းတဝဲဒေသကြီးဟာတော့ကိုယ်ကွန်ပျူတာလာဖြစ်တယ်။ပြီးလည်းပဲလောလောလတ်လတ်ကျွန်တော်တို့တဝဲမြို့ဟာအာဆီယံပေါ့နော်ဒီ clean တဝဲဆိုတဲ့စုလည်းရထားတာဖြစ်တဲ့အကြောင်းဒါကိုကျွန်တော်တို့ကတော့ဘုံပြူတဲ့အနေနဲ့တဝဲမှာတဝဲပြောပွဲကြီးကိုသုံးရက်တိုင်ကျွန်တော်ကျင်းပကြည့်ပါတယ်။ဒါပြီးပြောပွဲမှာဆိုလို့ရှိရင်ကျွန်တော်လှုပ်ရှားမှုနေနောက်ထပ်တစ်ခုထူးခြားတာတစ်ခုကတော့ကျွန်တော်တို့မိဘုံမြန်လှုပ်ပွဲဖြစ်ပါတယ်။မိဘုံမြန်လို့ပြောလို့ရှိရင်တဝဲဟာပေါ့နော်ဥကြော်ရင်တဲ့တဝဲနဲ့မိဘုံမြန်တွေကတွဲနေတာဖြစ်ပါတယ်။သို့သောရှိရလူကြီးများကျွန်တော်တို့အကူတော်များနောင်တော်များအနေနဲ့အချိန်မပြီးခဲ့တဲ့အတွက်ကြောင့်ကျွန်တော်မြန်မာနိုင်ငံအဆင့်ရှိတဲ့မိဘုံမြန်လှုပ်ပွဲကြီးကိုမဆောင်ရွက်နိုင်ခဲ့တော့လေအခုအချိန်ပြီးလာတဲ့အခါမှာကျွန်တော်လက်ရှိရှိနေတဲ့လူတွေကော်မတီတွေကလည်းဥဆောင်ပြီးတော့မှနောက်နှစ်ကြာလို့ရှိရင်မြန်မာနိုင်ငံ level အဆင့်ရှိတဲ့တော့မိဘုံမြန်ပိုင်ပွဲကြီးကိုလှုပ်ဖို့အတွက်ဒီနှစ်ကိုရှိနေတဲ့မျိုးဆက်တလူငယ်တွေကိုလာဒီအစွမ်းအစရှိတဲ့လူတွေအားလုံးကိုဖော်ထုတ်တဲ့အနေနဲ့ဒါကျွန်တော်တို့ပထမဆုံးဒုတိယဆုံးတတိယဆုအနေနဲ့မဟုတ်ဖိနဲ့ဖိတ်ခေါ်ပြိုင်ပွဲလေးကိုကျွန်တော်စတင်ဆောင်ရွက်သွားမှာဖြစ်ပါတယ်။ဒါကြောင့်မလို့တဝဲရူရပေါ့နော်ဒီတပိတ်ပြော2019ခုနှစ်ရဲ့ဝေးကိုဒီတော့မှရှိတဲ့လူတွေအနေနဲ့အေးချမ်းချမ်းနဲ့ပြောရွှေရွှေနဲ့လာရောက်ဆင်နွှဲကြဖို့တကူကျွန်တော်ဖိတ်ခေါ်အပ်ပါတယ်။ဒဝဲရိုးရာတပိတ်မျောပွဲဟာရွှေနှစ်ပေါင်းများစွာကတည်းကနှစ်စဉ်ကျင်းပလေးရှိတဲ့ဒဝဲဒေသတွင်အထင်ကရပွဲတော်တစ်ခုဖြစ်ပြီးဒဝဲမအိတ်တဲ့ညအဖြစ်တင်စားကြပါရယ်ဒဝဲဒေသခံတွေအားလုံးပါဝင်ဆင်နွှဲလေးရှိတဲ့ဒေသအတွင်းအစီအကားဆုံးပွဲတော်တစ်ခုလည်းဖြစ်ပါရယ်ဒရင်ချိုလာပြည်နှင့်မနက်အာယုံတက်ချင်းကစတင်ကဒဝဲဒေသအတွင်းမှာရှိတဲ့ဒေသခံတွေကဒဝဲမြစ်နဲ့ချောင်းရိုးတွေအပြင်ပင်လယ်ပြင်ကမ်းဆက်တွေမှာရိုးရာစွန်းတပိတ်အိုးတွေကိုရေထဲသို့မျောကာဆူတောင်းကြလေးရှိပါရယ်တပိတ်မျောရတဲ့အကြောင်းဟာရှင်ဥပဂုဒ္ဓကိုရောမြတ်ကြီးကိုယူဆပြီးဝါလကင်းလို့ချိန်မှာမိသားစုအတွင်ဘေးပြာဝေးကွာကစီဝါလက်လာပါတိုးတက်စေဖို့ဆူတောင်းပြီးတပိတ်စွန်းကိုလှူဒန်းတဲ့အနေနဲ့ပြုလုပ်ကြတာဖြစ်တယ်လို့သိရပါဗျ။